ယနေ့ရန်ကိုမြန်မာဖုံးသတင်းဆောင်ကဦးစားတင်ဆက်မဲ့သတင်းကတော့ဖက်ဒရယ်စနစ်ခြေတုံးရရင်လူမျိုးစုအခြေခံနဲ့စနစ်ထက်နယ်မြေဒေသကိုအခြေခံနဲ့ဖက်ဒရယ်စနစ်ကိုထူထောင်ရမယ်လို့နာဆာကဥက္ကဋ္ဌပြောကြားတဲ့သတင်းဖြစ်ပါတယ်မြန်မာနိုင်ငံအနေနဲ့လူမျိုးစုကိုအခြေခံတဲ့ဖက်ဒရယ်စနစ်ထက်နယ်မြေဒေသကိုအခြေခံတဲ့ဖက်ဒရယ်စနစ်ကိုထူထောင်ရမှာဖြစ်ကြောင်းနာဆာကဥက္ကဋ္ဌပွေချုံမှုကြီးမင်းအောင်လိုင်ကအော်တိုဗလာ15ရက်နေ့နဲ့ပိုင်းတွင်နေပြည်တော် MICC 2မှာကျင်းပတဲ့ NCA 8နှစ်ပြည့်နှစ်ပတ်လည်အခမ်းအနားတွင်မင်းကုန်းပြောကြားဆင်းထည့်သွင်းပြောကြားခဲ့တယ်လို့သိရပါတယ်။ပွေချုံမှုကြီးကပြည်အောင်စုကိုတည်ဆောက်ရမှာမှန်ကန်တဲ့နိုင်ငံနဲ့ကိုက်ညီတဲ့စနစ်ဖြစ်ဖို့လိုပါတယ်။တိုင်းရင်းသားလူမျိုးစုများများပြားလာတဲ့ကျွန်တော်တို့နိုင်ငံအနေနဲ့ဖက်ဒရယ်စနစ်ကျေတုံးရရင်လူမျိုးစုအခြေခံတဲ့ဖက်ဒရယ်စနစ်ထက်နယ်မြေဒေသကိုအခြေခံတဲ့ဖက်ဒရယ်စနစ်ကိုအခောင့်ထည့်ဖို့လိုပါတယ်။ဒီမှာသာကွဲပြားခြားနားမှုကိုအားပေးတဲ့ပြည်အောင်စုပြုကွဲနိုင်တဲ့ကိစ္စများစီဥတည်သွားမယ့်အခြေအနေကိုရှောင်ရှားနိုင်မှာဖြစ်ကြောင်းလည်းထည့်သွင်းပြောကြားပါရယ်။ဒါအပြင်လက်ရှိကျင့်သုံးနေတဲ့2008ဖွဲ့စည်းပုံအခြေခံဥပဒေတွင်လည်းတိုင်းရင်းသားအလုံးအတွက်ဒန်းတူညီမျှအခွင့်အရေးပေးထားပြီးဖြစ်တဲ့အတွက်နိုင်ငံရေးအရာတိုင်းသာရေးအရာဘာသာရေးအရာသဘောထားကွဲလဲကြအကြောင်းမရှိကြောင်းလည်း၎င်းကထပ်ဆင့်ပြောကြားပါရယ်အောက်တိုဘာ15ရက်နေ့နံပါတ်တွင်ကျင်းပတဲ့ NCA 8နှစ်ပြည့်အခမ်းအနားသို့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်ပွေချုံမှုကြီးမင်းအောင်လိုင်းနဆကဒုက္ကဋ္ဌဒုတိယပွေချုံမှုကြီးစိုးဝင်းနဲ့နဆကအဖွဲ့ဝင်များပြည်အောင်စုအစိုးရအဖွဲ့ဝင်ပြည်အောင်စုဝန်ကြီးများတက်မတော်ရရှိခြင်းများနဲ့နိုင်ငံတကာဧည့်သည်တော်များနိုင်ငံရေးပါတီများမှတာဝန်ရှိသူများနဲ့ဖိတ်ကြားထားသောဧည့်သည်တော်များတက်ရောက်ကြပါရယ်။ NCA 8နှစ်ပြည့်နှစ်ပတ်လည်နေ့အခမ်းအနားတွင်ကရင်တိုင်းသာကောင်ဆောင်စောမှုဒုစေဖို့ ACSS ဥက္ကဋ္ဌဝေကျုံကြည် USA တရုတ်နိုင်ငံအစိုးရရဲ့အာရှရေးရာအထူးကိုယ်စားလှယ် Mr. တင်ရှိကျွန်းအိန္ဒိယနိုင်ငံမှကိုယ်စားလှယ်ထိုင်းနိုင်ငံသားရဲ့ဒုတိယဝန်ကြီးနဲ့ရခိုင် MPC ဥက္ကဋ္ဌဟောင်းပြည်အောင်စုဝန်ကြီးအငိမ့်စားဦးအောင်မင်းတို့ကခုံပြူစကားများပြောကြားကြပါရယ်။တနိုင်ကလုံးပြစ်ခတ်တိုက်ခတ်မှုရစေသဘောတူစာချုပ် NCA ကိုပြီးခဲ့တဲ့သမရဦးသိန်းစိန်အစိုးရလက်ထက်2015ခုနှစ်အောက်တိုဘာလ15ရက်တွင်တိုင်းသားလက်နက်ကိုင်အဖွဲ့ရှစ်ဖွဲ့နှင့်အစိုးရတပ်မတော်နှင့်လွှတ်တော်တာဝန်ကြီးပုဂ္ဂိုလ်များကကုလသမဂ္ဂအပါအဝင်နိုင်ငံတကာအသီးသဖြင့်များရှေ့မောက်တွင်လက်မှတ်ရေးထိုးခဲ့ကြပြီးပြည်အောင်စုလွှတ်တော်ကအတည်ပြုပေးထားခြင်းဖြစ်ပါသည်ဒါအပြင်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အစိုးရလက်ထက်တွင်မွန်ပြည်သစ်ပါတီနှင့်လာဟုဒီမိုကရက်တစ်အစည်းအရုံးတို့ကလက်မှတ်ရေးထိုးခဲ့တဲ့အတွက်လက်ရှိတွင် NCA လက်မှတ်ရေးထိုးထားတဲ့တိုင်းသာလက်နက်ကိုင်အဖွဲ့၁၀ဖွဲ့ရှိနေကြောင်းလည်းသိရပါရဲ့ရှင်။နောက်ဆုံးတင်ဆက်မယ့်သတင်းကတော့အိန္ဒိယနိုင်ငံအနေနဲ့မြန်မာနိုင်ငံညီချင်းရဲ့အတွက်ဆက်လက်ကူညီသွားမှာဖြစ်က NCA အပေါ်အပြည့်အဝယုံကြည်ရလို့ဆွေးနွေးတဲ့သတင်းဖြစ်ပါရယ်။နာဆာကဥက္ကဋ္ဌနဲ့အိန္ဒိယနိုင်ငံဒုအမျိုးသားလွှမ်းကြုံရေးဆိုင်ရာအကြံပေးပုဂ္ဂိုလ် HE Mr. Vikram Misri တို့ဆွေးနွေးခဲ့ကြကြောင်းသိရပါတယ်။ Mr. Vikram ဟာမြန်မာနိုင်ငံတွင်2016ကအိန္ဒိယတန်မကြီးဖြစ်တာဝန်ထမ်းဆောင်ခဲ့သလိုတရုတ်တွင်လည်းတနမန်အဖြစ်၃နှစ်တာထမ်းဆောင်ခဲ့ဖို့သူဖြစ်ပါတယ်။အိန္ဒိယဝန်ကြီးချုပ်30လုံးရဲ့ကိုယ်ရေးအတင်းဝင်လည်းဖြစ်ခဲ့ပူပါတယ်။1998ခုနှစ်တွင်ကူမာဖ်ဂူဂျာ2012ခုနှစ်တွင်မန်မိုဟန်ဆင်နဲ့2014ခုနှစ်တွင်မိုဒီထံမှတာဝန်ထမ်းဆောင်ခဲ့ပါတယ်။နာဆာကဥက္ကဋ္ဌမှာ NCA 8နှစ်မြောက်နှစ်ပတ်လည်နေ့အခမ်းအနားတရောက်ရန်ရောက်ရှိနေတဲ့အိန္ဒိယနိုင်ငံဒုအမျိုးသားလွန်ကြုံရေးဆိုင်ရာအကြံပေးပုဂ္ဂိုလ် HE Mr. Vikram Misri အောက်တိုဘာလ14ရက်ကလက်ခံတွေ့ဆုံခဲ့ပါတယ်။တွေ့ဆုံစဉ်နာဆာကဥက္ကဋ္ဌမှာနိုင်ငံဖွံ့ဖြိုးတိုးတက်ရေးနဲ့တည်ငြိမ်အေးချမ်းရေးအတွက်ဆောင်ရွက်လျက်ရှိမှုဒီမိုကရေစီနဲ့ဖက်ဒရယ်ကိုအခြေခံတဲ့ပြည်အောင်စုတည်ဆောက်ရေးဆောင်ရွက်လျက်ရှိမှုနိုင်ငံတော်အစိုးရနဲ့တက်မတော်အနေဖြင့်ပြည်ရင်းငြိမ်းချမ်းရေးရရှိအောင်ကြိုးပမ်းဆောင်ရွက်လျက်ရှိမှုတို့အားဆွေးနွေးပြကြားခဲ့တယ်လို့သိရပါပါတယ်ရှင်။